အားလုံးပဲမင်္ဂလာညချမ်းလေးပါမြမတရေဆက်လက်မြစီတင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ပြရတော်ကဇလံကတော့စာရေးသူမောင်ကိုလီဟင်္ဒရာရဲ့ညီလေးချေးတဲ့ငွေတထောင်ဆိုတဲ့ပြရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်လက်ရတောင်ကျော်နမိတ်ထုံလို့တပောင်းတင်ကျော်တာကိပြောမှာအာငွေမီလီယံကြံ့ကြံ့တောင်းနဲ့အပါစိတ်ကိုဗီဇဆော်လေညံစင်နှလုံးနိုင်နိုင်တုံ၍ဝစီတပေါင်းကြောင့်ဘေးမရအောင်ပြုကျင့်နေထိုင်ထိန်ချကုန်တည်းအကိုကြီးဖရာဆိုတဲ့စကားပုံကပြုံးမောင်ကိုရည်ထားရှိကံတို့ပါလေဖခင်ကွယ်လွန်ပြီးတဲ့နောက်ယောဂတဲ့မိခင်ကြီးနဲ့ညီနှစ်ယောက်ရဲ့စာဝတ်နေရေးပုံပုံကပြုံးမောင်ရဲ့ပခုံးမောင်ကိုကြာရောက်လို့လာခဲ့ပါလေဖခင်ဆုံးပြီးတဲ့နောက်မိခင်ဒေါ်နှုတ်ရဲ့အဆုတ်ယောဂကအဲ့ရတဲ့လေးတဲ့ထိစတင်နှိမ့်ဆက်လာခဲ့တယ်လိုအပ်လာတဲ့အမိတ်ဆေးဖို့နဲ့မိသားစုစည်းကိုရှာဖွေဖို့အတွက်ပြုံးမုံတယောက်ကြောင်းထွက်ခဲ့ရပြီးရှစ်တန်းတက်နေတဲ့အလက်ကောင်တန်းထွေနဲ့ခြောက်တန်းရောက်ပြီးဖြစ်တဲ့အငဲကောင်ထွေးပူးဆိုတဲ့ညီနှစ်ယောက်ကလည်းရှိသေးတယ်။ဒါတော့18နှစ်ရွယ်ပြုံးမုံနဲ့ရင်ဆိုင်ရမယ့်ရေကမောင်နိုင်လေးကိုဖျက်ပြင်ရမယ်ငါတကောင်လို့ဖြစ်တယ်။အမေဘာမှအားမငယ်နဲ့နော်အဖေမရှိတော့လဲအမိတ်မှတားသုံးယောက်ကြံပါသေးတယ်ဗျာ။မိသားစုတာဝန်ကိုသားဝင်ပြီးတော့ထမ်းတော့မေးသားမှာအားရရှိတယ်မေးညီလေးနှစ်ယောက်ကိုလည်းပညာတတ်တွေဖြစ်အောင်လို့သားကြိုးစားမယ်အမေယောဂါကိုလည်းပြောင်းအောင်ကုဖို့အတွက်သားကြီးကြိုးစားအောင်ပါဘာမှအားမငင်းနဲ့တော့သားကြီးရဲ့ငါသားကြီးတို့အမေစိတ်မကောင်းလိုက်တာဒီယောဂါဟဲ့လင်းသေးကျွေးဘူးမိစောနှုမှလာပြီးတော့ဖြစ်ရတယ်လို့ငါသားတို့ဒီအမေယုံကျင်စမ်းပါပြီအိုးအမေကလည်းဗျာအနာသင့်ဆေးရှိပါလေဗျမနက်ကစိုက်ကဆွေးရင်နဲ့ကျမ်းမာရေမှုအညွန့်သိမ့်နဲ့အမေယောဂါကြောင့်ကိုပြောပြပြီအမေယောဂါကတီဗီယောဂါတဲ့ဘာမှပိုစရာမလိုတော့ဘူးတဲ့နောက်တစ်ပတ်ဆိုတီဗီယောဂါတရိတ်တက်အခမဲ့ဆေးဝါးတွေကိုနိုင်ငံတော်ကထုတ်ပေးတော့မှာတဲ့6လလောက်ဆက်တော့ရင်တော့အမေယောဂါကပျောက်ပြီတဲ့ဟေးတကယ်ကြီးလားတာတကယ်ပေါ့အမေရအဲ့ဒီမှာပဲတူပီယောဂတဲ့ဆိုင်ရင်မှာအမိတ်နာမည်ကိုတခါတည်းပဲထည့်သွင်းခဲ့တယ်။တာတို့ပါတော့တာတို့ပါတာတို့ပါ။ငါရဲ့သားကြီးရောတိုင်းပြည်အုပ်ချုပ်တဲ့မင်းရောအမေကျေးဇူးတင်ပါတယ်။အမေသာကျမ်းမာရေးကောင်းရင်ငါသားကြီးအခုလိုမပင်မစေရဘူး။အမေမောင်ဟင်းကရောက်ပြီးတော့ကြွေးမယ်သား။တချင်းကရေကြီးမြို့မှာဒေါ်နုမောင်ဟင်းကဆိုရင်မသိတော့ခက်ခြားခြားရဲ။အရန်ကိုနာမည်ပေါက်ခဲ့တာကွယ်။ကဲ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 စကားတွေတအားပြောချင်ရင်ယောဂါပြောက်မှာပဲတဝကြီးပြောတော့မေးအခုတော့အဲ့ရဝန်နိုင်အောင်ညီလေးတွေကိုတာစာပြရအောင်မေးတာကြီးကတော့ပြစေမေးအေးကွယ်မိဘပေါ်ရောညီလေးတွေအပေါ်ကပါကျင်နာတနာတက်တဲ့ငါသားကြီးဖုန်ကြီးပါစေအသက်ရှိပါစေကွယ်တနေ့လုံးနေဘူးကျက်တဲ့ထဲမှာစိုက်ကားနေရင်နဲ့မိသားစုဝင်ဝင်ကိုရှာဖွေခဲ့ရတဲ့ပြုံးမောင်ကညာဘက်ရောက်ပြန်တော့လေအငယ်နှစ်ယောက်ရဲ့အိမ်စာတွေကိုမင်းကြီးမျိုးပြပေးရသေးတယ်တထွေးက၁၄နှစ်အရွယ်မို့လို့ထမင်းချက်ရေခက်တော့ကိုပေါ်ရတယ်အငယ်ဆုံးလေးကတော့ခလေးပီပီအစော်တစ်ခုသာအားကိုရပြီဒါတော့ညီငယ်ဆုံးလေးမို့လို့အကိုနှစ်ယောက်ကအချစ်ပိုရပြန်တယ်ပြုံးမောင်ရဲ့လုပ်ကတော့ဖခင်ရဲ့အမွေနဲ့ဖြစ်တဲ့စိုက်ကားနေရတဲ့လုပ်ပါမနက်9နာရီလောက်ထရင်အရာထထမင်းချက်ဟင်းအုပ်တဲ့ရေကြီးဘူတာကြီးကိုပြေးရတယ်မနက်6နာရီကမှပသိန်ကစံတက်လာတဲ့အမြန်ရထားကြီးကိုဆောင်းပြီးခရီးတဲ့ကြိုးရတယ်။ရထားရတာနဲ့ဆင်းလာတဲ့ခရီးတဲ့တွေကိုစိုက်ကားဆက်တယ်။တခြားစိုက်ကားဆရာတွေကဈေးကျက်ကျက်ဆက်ရမလိုက်ပေမဲ့ပြုံးမောင်ကတော့လိုက်တယ်။ခရီးဝေးတာနေတာထက်ပိုက်ဆံရဖို့ကအရေးကြီးတယ်။လုပ်ငန်းမို့လို့ကိုခန့်အားကလည်းကောင်းစကားပြောကလည်းပြေးပြတာမို့လို့ခရီးတဲ့တွေနဲ့အဆင်ပြေတယ်။မနက်6နာရီတောင်ဆွဲပြီးရတဲ့စေပင်ဈေးသမားတွေကိုပုံမှန်ခောက်ကြည့်နဲ့လိုက်ရပြန်တယ်။အများစုကကုန်စင်းတဲ့ငါစိမ့်တဲ့ဒီပေါ်တာအချိန်တိကျပြီးအပြောချူတဲ့ပြုံးမောင်ကိုဈေးတဲ့တွေကစိုက်ကားကပြင်စားဖို့တောက်ဖို့ပါပြေးလိုက်တယ်ပြုံးမောင်ကအရွယ်ရောက်ပြီးသားလူငယ်တအုပ်ဖြစ်ပေမဲ့ဆက်လက်အရက်ကွန်လောင်ကစားလုံးဝမလုပ်ဘူးဘလောက်ပဲပင်မန်းပါစေအိမ်ပင်ရောက်လို့အမေမျက်နှာနဲ့ညီလေးတွေရဲ့မျက်နှာကိုမြင်ရရင်ပင်မန်းနာတွေပျောက်ပြီးတော့လန်ဆန်တက်ကြွသွားပြေးတယ်ဒီလိုနဲ့နှစ်နှစ်ကြာတဲ့အခါမှာအလက်ကောင်တက်တွေကစေတန်းကိုဂုံတူးတဘာသာနဲ့အောင်မြင်သွားခဲ့တယ်။ဒီချိန်ကကဘာမှာ
အပျော်ဆုံးလူသားကိုပြပါဆိုရင်တော့ပြုံးမောင်လို့ပြောရလိမ့်မယ်ဝမ်တာလို့တဲ့သူညီကိုဖတ်ပြီးတော့ငိုတာအဲ့ဒီတနေ့လုံးစိုက်ကားကိုအခမယူဝဲတနေ့ကုန်ဆွဲပြစ်တယ်အင်းလေသူမျောလင်းထားသလိုဖြစ်လာခဲ့တာကိုသူ့ဘဝနဲ့ရင်းမိညီတွေကိုပြူထောင်ပေးခဲ့တာမဟုတ်လားသူ့လိုပြင်းမှန်းမှဆိုလို့တဲ့အဲ့နောက်တက်ထွေးကိုအစိုးရ GTC ဆက်ထားဖို့ပြုံးမောင်တယောက်ပူရပြန်ပြီရှိစေတော့ဒီလိုဖြစ်လာဖို့အတွက်မနှဲကိုရင်ခဲ့ရတာဦးနေမရပဲနဲ့တိုက်ဖို့အတွက်ပြုံးမောင်တယောက်ဆုံးဖြတ်လိုက်တယ်တပံတီဗီရောဂါပျောက်သွားပြီမဲ့အသက်ကြီးနေတဲ့အမေကိုလည်းပင်ပင်ပန်းပန်းနဲ့မလုပ်ဆဲချင်ဘူးဒါကြောင့်စိုက်ကားနေရင်နှလုံးသွုံးလုံးကိုကော်မရှင်စားနဲ့လှုပ်ရှားခဲ့တယ်ဒိုင်ကျုပ်ကတော့ဦးဘူးသီးလို့ခေါ်တဲ့တင်မရေကြီးမျိုးမှာတော့အောတိုင်းအဖြစ်နဲ့နာမည်ကြီးနေသူဖြစ်ပြီးလမ်းအောက်ကော်မရှင်စားအယောက်တရာကျော်ရှိတယ်တထောင်ဆိုရင်ကော်မရှင်စားတရာပေးတာကြောင့်ရောင်းပေးသူတွေအတွက်လည်းအဆင်ပြေတယ်ဒီလောက်ကပြုံးမောင်အတွက်စိုက်ကားနဲ့နာထက်တော့တက်ချေကြိုက်တယ်မနေ့တစ်ချိန်နေ့လည်းတစ်ချိန်ညနေတစ်ချိန်ရောင်းပေးရင်ငွေ3000လောက်နဲ့ဒီထက်ပိုတဲ့အမျက်လေကျန်နေမိသားစုစည်းနဲ့တက်ထွေးရဲ့ကျောင်းစည်းကိုလည်းလုံလုံလောက်ပဲရရှိတယ်ဒါပေမဲ့လူသဘောရထိတွေ့ဆက်ဆံမှုတွေပေါ်မိုတီဗီပြုံးမောင်ရဲ့ဇယက်တွေကစတင်ကြမ်းတမ်းလာခဲ့တယ်။ချဲကျွေးနှလုံးကျွေးဆိုတာခကြညံလေးတောင်းနိုင်မှတော်ကကြတာ။ဆဲတန်ရဆဲရငေါ့တန်ရငေါ့ရချော့တန်ရချော့ရနဲ့တိတ်လို့မလွယ်ကူတော့ဘူး။တကယ်လို့ကျွေးတင်တာများပြီးငွေတက်မလာရင်ကိုဖြစ်ကိုခံကိုစည်းကိုကိုရှင်။တန်တော့နှလုံးသုံးလုံးလောကကြောင့်ကိုတတော်များများကသိရှိထားပြီးဖြစ်လို့အကျယ်ဆက်မပြောဘဲနဲ့လုံရင်းလေးပဲဆက်ပြီးတော့ပြောပြမယ်။ခုဆိုတက်ထွေးက GTC ပြီလို့အစိုးရဌာနတစ်ခုမှာအလုပ်ဝင်နေပြီဒီချိန်မှာထိမနိုင်သိမနိုင်ဖြစ်လာသူကအငယ်ကောင်ထွေးဖို့တက္ကသိုလ်ပထမနှစ်ရောက်ချိန်မှာပဲအရက်ကလေးတမျက်များနဲ့မိန်းမလေးရှုပ်တက်လာတယ်တနေကုန်အလုပ်လုပ်နေရတာကြောင့်ထွေးဖို့ရဲ့အချိန်တွေကိုတက်ထွေးကမရေမိခဲ့ဘူးအပေါင်းသင်းတွေပြောကမှထွေးဖို့ရဲ့အချိန်တွေကိုပြုံးမောင်းသိကြရတယ်တနေ့မှာတရင်ကြတာကြောင့်တန်တင်ထန်းတော့ကိုပြုံးမောင်းလိုက်တော့ရထန်းတော့ကိုရောက်တော့အပေါင်းသင်းနေတဲ့ထန်းရီစူတောင်းနေတဲ့ထွေးဖို့ကိုတွေ့ရတယ်။ဒေါသဖြစ်လို့မီတော့ပြုံးမောင်ရဲ့သားတွေကတဆက်ဆက်တုံလာတယ်။ထွေးဖို့အခုချက်ချင်းအဲ့ဝိုင်းကထလာခဲ့။အကူကြီးလာဆိုလာစမ်းကွာ။ငါအเจ้าမင်းသိရနော်။လူရှိသူရှိမှငါမပြောချင်ဘူးကွာ။အစပိုင်းတော့အကူဖြစ်သူကိုအမှန်မတင်မြင်လိုက်ရလို့ထွေးဖို့နည်းနည်းလန့်သွားတယ်။ဒါပေမဲ့တောက်ထားတဲ့အချိန်ကရှိနေပြီးဘေးကမြောက်ပေးတဲ့အပေါင်းသင်းနေရဲ့စကားကြောင့်အကိုလို့သူကိုဖွေဖူးကစောင်းကြည့်တယ်။ဘာလဲကိုကြီး။အကိုကြီးကဘာပြောချင်တာလဲ။ပြောချင်ဒီမှာတဲ့ပြောလေဗျာ။ငါကအကြီးဆိုပြီးတော့ပါဝါတွေအာနာတွေလုံးမနေနဲ့ဗျ။ဖွေဖူးကဂယူးဆိုင်မဲ့ကောင်းမျိုးမဟုတ်ဘူး။ဒီကွာ။အဲ့လိုပြောပြလိုက်။ကြောင်တတော်နဲ့တောက်ယူကြီး။ဟာမိုက်တယ်ကွာ။ဘာကွာ။ဖွေဖူး။မင်းငါကိုဘယ်တော့ကခံပြောဘူးလို့လဲ။မင်းမပြောနဲ့။အလက်ကောင်တက်ထွေးတော့မှပြန်မပြောဘူးကွာ။ဘာလဲ။အရွယ်လေးရောက်လာလို့ချေရတိုင်းနေတာလား။ဟုတ်တယ်ဗျာ။ဒီမှာတောင်းနေသူအလုံးကပညာတတ်တက္ကသိုလ်ကျောင်းသားတွေကြီးပဲ။ခမားလို့ပညာမဲ့စိုက်ကားသမားမဟုတ်ဘူး။မိုက်တယ်ကွာမိုက်တယ်။အဲ့ဒီအချက်ကအထီးဆုံးပဲကွာထွေးဖို့။ဒါကြီးငနေကြီးကိုအမိလန်ချိုးလိုက်စမ်းကွာ။ဒီတချီတော့ပြောမအောင်ဒီမခံနိုင်ဘူး။အလိမ့်လိုက်တက်လာတဲ့ဒေါသနဲ့တူစိုက်ကားအုံနာအောက်ကဝင်းရင်တုတ်ကိုဆွဲထုတ်ပြီးတော့ကဲ။လူလိုပြောလို့လူစကားနားမလဲတဲ့ခွေးတလိုက်ဆန်နေပေဖို့တာပြင်းတော့ကွာဟာဟိတ်ကောင်တွေပြီးတော့ကွာပြီးတော့တကယ်ရိုက်မဲ့ပုံဝင်းရင်တော့ဆွဲပြီးတော့ပြေးလာတဲ့ပြုံးမောင်ကြောင့်ပဲထွေးဖူးတို့ចောင်းသားတတိုက်ဝရုံးသုံးကနေထပြေးတယ်အရန်မူးနေတဲ့ထွေးဖူးကတော့သူ့အကိုလက်ကနေလွတ်အောင်မပြေးနိုင်ခဲ့ဘူးသူ့အကိုထိုးလိုက်တဲ့လက်သေးစာမိပြီးတရိလက်သွားတယ်ကိုညီမလို့လုံးနဲ့မရိုက်ပဲနဲ့ညာလိုက်ခြင်းလည်းဖြစ်တယ်ပွဲပြီးသွားတော့ညီပြည့်သူကိုစိုက်ကားပေါ်ပို့တင်လို့ပြန်လာခဲ့တယ်အဲ့ချင်းကစားပြီးပြုံးမောင်နဲ့ထွေးဖို့စကားမပြောတော့ဘူးပိုဆိုတာကပြုံးမောင်ကျွေးတဲ့လက်ကိုပြန်ကြိုက်တဲ့ခွေးဖြစ်ထွေးမောင်ကိုတရေတေမှတ်ယူတယ်။နောင်ကိုထွေးမောင်နဲ့ပတ်သက်ပြီးဘာတရေမဲ့ကြပြောလည်းမပြောတော့ဘူးဆုံးလည်းမဆုံးမတဲ့သူဖြစ်သူကန်ဆိုပြီးတော့ကျင်ထားလိုက်တယ်။အဲ့နောက်ပိုင်းမှာအထင်းကုန်မဲ့သွားတဲ့ထွေးမောင်ကတန်တင်းရတဲ့ဖက်ကန်စာပြူစုရွာကဘာသာကြမင်းကလေးတို့ကိုခိုးယူလာခဲ့တယ်။သူ့ရဲ့ပြောကြရကျောင်းတိုင်နဲ့ညီးခဲ့တာတဲ့ဒီတော့ညီရဲ့မင်္ဂလာကိစ္စပြုံးမောင်ရဲ့ကောင်းမောင်ကိုရောက်လာပြန်တယ်
ကောင်းမလေးကိုပြန်အပ်တဲ့နေ့ကလည်းဟိုဟာမပါလို့ဒီရမှာထဲလို့ဆိုပြီးမင်းကလေးဘက်ကပူညံပူညံလှုပ်တည်တယ်။သူ့ဟာသူပြောချင်တာပြောစီပြုံးကောင်ကဂယုဆိုင်မှာတော့မဟုတ်ဘူး။ဖေဖိုးကိစ္စကိုဒီလောက်ထိလိုက်လုပ်ပေးတာသူ့ဘက်ကအတော်လွန်နေပြီ။မင်္ဂလာဆောင်ပြီးတော့ဖေဖိုးကမင်းကလေးဘက်ကိုလိုက်နေတယ်။ငကိုကားမှလက်ကြောမတိတ်နဲ့တွေ့ဖို့အလုပ်ကိုမမေ့ရမလို့ပဲအပေါင်းတင်နေတဲ့တောင်းရင်ဆိုင်နဲ့အချိန်ဖြုန်းနေရ။သူ့ရဲ့မိန်းမနဲ့ယောက်ျားမတွေကလည်းဖေဖိုးဘလို့ပဲနေနေအားမမပြောအချိန်တန်ရင်ဖယားရှင်ကပြင်ပေးမှာတဲ့ဖယားရှင်ကပြင်ပေးတာမပြင်ပေးတာနောက်မှလလောဆယ်ထွေးဘူးကတော့ခလေးပေဖြစ်တော့မှာသူမိမနိုရာကလည်းဘိုက်ကလိုင်းနေတာနဲ့မြမချိမဆန်ဖောင်းခါလာပြီတခါတခါရေကြီးစေးမှဈေးလဝယ်တာတွေ့တော့ပြုံးမောင်ကလည်းခိုးကြောင်ခိုးဝက်ကြည့်ဘူးတယ်အခုထိတော့ခဲမလှုပ်သူနဲ့စကားမပြောဘူးသေးခဲမကလည်းပြုံးမောင်ကိုမခေါ်ရဲတွိုင်းလိုင်းနဲ့ပြုံးမောင်နဲ့ဆိုရင်ခေါင်းကုန်ပြီးတော့ခတ်တုတ်ပဲကြောက်ခိုင်းတော့တတယ်ခတ်ဝဝေးရောက်มาပဲခဲဟုတ်ကိုပြန်ကြည့်ရတာတညမှာတော့အမေအမေဟဲ့တွေ့ဘူးဒါလေညာကြီးမင်းကြီးဘာများဖြစ်လာတာလဲဟုတ်ဟုတ်နိုရဘိုက်အရန်နာနေလို့ဗျရွာမှာမွေးလို့မဖြစ်ဘူးမေအဲ့ဒါရေကြီးစေးုံကိုမင်းများတင်မဖြစ်မှာအဲ့ဒါတားလဲဘာလို့ရမှမသိတာနဲ့အမေစီကိုပြေးလာတာဟေးအမလေးဒုက္ခပါပဲနေမိမအခုဘယ်မှာလဲဟိုဟိုတန်တင်းကိုတော့ရောက်နေပြီဟဲ့တာကြီးပြုံးမောင်ကြီးနင်းခဲမှာဘိုက်အရန်နာလို့တဲ့အဲ့ဒါနင်းလိုက်သွားစမ်းဒေါ်နုရဲ့စကားတန်တာမဆုံးသေးဘယ်ချင်းကစိုက်ကားပေါ်ရောက်နေတယ်မသိတဲ့ပြုံးမောင်တယောက်ခြံဝါမှာစိုက်ကားအစင်းနေပြင်ပြီးစောင့်နေတာကိုတွေ့ရတယ်ကတားလေးနင်းအကိုစောင့်နေပြီးမြန်သွားအမေစေယုံကစောင့်နေမယ်အဲ့နောက်ပြုံးမောင်နဲ့တွေ့ဖို့စိုက်ကားနဲ့တန်တင်းကိုအတင်းပြေးနှုတ်ရကိုခေါ်တယ်အရေးကြီးတာကစေယုံကိုအချိန်မရောက်ဖို့နှုတ်ရကိုစိုက်ကားရှိမှထိုင်ခိုင်းပြီးတော့ဖွေဖို့ကထိန်ထားတယ်အဲ့နောက်ပြုံးမောင်ကရှိသမျှအားကိုညှစ်ထုတ်ရေကြီးစေယုံကိုတအားနှင်ထွက်လာတယ်။စေယုံကိုရောက်တော့ဒေါ်နုရဲ့ကြိုတင်အကြောင်းကြားထားမှုရဆရာဝန်သူနာပြုတွေကအစင်းင်းဆောင်ပြီးတာဖွာခန်းကိုခေါ်သွားတယ်။စောချွေပြန်ပြီးကြားနေခဲ့တဲ့ပြုံးမောင်တို့ညီကိုကအခုထိတော့တအုပ်နဲ့တအုပ်စကားမပြောဖြစ်သေး။နိုင်ဝဲလောက်ကြာမှာတော့မွေးပြီဟေ့မွေးပြီ။မိန်ကလေးဟဲ့အမလီတော့ဖြူဖြူပွပွနဲ့တပွေးတစ်ပိုက်ကြီးသူနာပြုဆရာမကြီးရဲ့အတန်းကြတော့ဆောင်နေသူအားလုံးကလှိုက်ကနေဖြစ်သွားတယ်။လာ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 လို့ရပြီလားဆရာမ။ဟုတ်အားလုံးလာကြည့်လို့ရပြီ။ဟာတမီးလေးဖေးလာပြီနော်တမီးလေး။အယူတယောက်လို့អော်ပြီးတော့តាផ្ွားកန်းနဲ့ကိုပြင်းဝင်သွားတဲ့ထွေးပုကိုကြည့်ပြီးပြုံးမောင်လေတူမဖြစ်သူရဲ့မျက်နှာလေးကိုမြင်ကျင်တဲ့စိတ်တွေဖြစ်ပေါ်လာတယ်။ဒါကြောင့်မိခင်လို့သူနဲ့ကပ်ပြီးတော့အခန်းထဲကိုလိုက်ဝင်တယ်။ဟာဟုတ်ပါရဲ့။ဖြူဖြူပိုးပိုးကြည့်ဗျာ။ထွားချိုင်လိုက်တဲ့ပုံကမွေးကင်စားတဲ့14ပေါင်နဲ့ဖေဖူကတော့သူ့သမီးပါလေးကိုလက်နဲ့တိုးကြည့်လိုက်နမ်းကြည့်လိုက်နဲ့ပုံမျိုးနေတာတွေ့ရတယ်။သူ့မမျက်နှာမြင်လိုက်တော့ပြုံးမောင်ရဲ့စိတ်တွေအယံကိုကြည်နူးသွားပြီးစိတ်အခက်မတင်လို့ညီကိုချင်းစကားမပြောကြပေမဲ့အပြည့်ကင်းစင်တဲ့သူ့မရဲ့မျက်နှာကိုမြင်ရတော့ပြုံးမောင်ရဲ့ရင်ထဲမှာအပြင်းပြင်းနဲ့ခုန်ကုန်တယ်။ဒါကြောင့်ပြောတာမခွန်ရင်သာနေလို့ရမယ်မတော်ချင်လို့မရဘူးဆိုတာ။ကိုညီရဲ့သမီးဆိုမှတော့ပြုံးမောင်ရဲ့သူ့မအရင်ဟာအခုချိန်ကစပြီးတော့ဦးကြီးဖြစ်ပြီကွာ။ငါကိုဦးဦးလို့ခေါ်မယ်တူမာလေးတယောက်တော့ရှိပြီနောက်နေ့တည်းကဖေဖူးတို့မရှိချိန်မှာစေယုံကိုပြုံးမောင်ရောက်လာတယ်လူနာဆောင်တဲ့ကိုရောက်တော့နိုရာရဲ့ကရင်ကိုတန်းသွားတယ်ညီမရှင်ဟိုဟိုညီမကိုခေါ်လာလားကိုကြီးအေးဟုတ်တယ်ဖေဖူးဝေသွားလဲဟိုညနေစေယုံဆင်းရမှာမလို့ပစ္စည်းတချို့ပြန်ပို့နေတယ်အေးကောင်းတယ်ရှမ်းဘာဖြစ်လို့လဲဟာဘာမှမဖြစ်ဘူးမင်းကလေးကိုခဏပေးချိပါလား။ဟောချိပါရှင်။ဒါအကိုကြီးတူမှာပဲဟာ။အေးပြောပြောဆိုနဲ့အနည်းထုတ်ထားတဲ့ကလေးကိုမချိတဲ့ချိတဲ့နဲ့ပြုံးမောင်ကကောက်ချိတယ်။ဟိုချစ်လိုက်တာကွာ။တူမကြီး။ဦးကိုကြည့်စမ်း။ဟာဟာငါတူမကြီးကဦးနဲ့ပို့လူတာကွာ။ရှင်အဲ sorry နော်။ငါတူမကြီးငါရဲ့တူမကြီးပဲ။ဒီလိုနဲ့ရက်ကနေလာကိုပြောင်းလာခဲ့ပြီ။ခွင်းနဲ့ပြင်လာတဲ့တထေးကလည်းအိမ်တော်မကတ်သူ့တူမစီမှာပဲအချိန်ကုန်နေတာညီကို၃ယောက်ရဲ့ပထမအဆုံးမျိုးဆက်တက်လေးမလို့အားလုံးကငုံထမတက်လေးချစ်ကြတယ်အားလုံးထဲမှာအသေးဆုံးကတော့ပြုံးမောင်နိုးရဈေးကိုလာတဲ့ခါတိုင်းမှာအိမ်ကိုတော်တော်နဲ့မပြင်းရဘူးခလေးကိုပြုံးမောင်ကအပိုင်စီးထားတယ်ဒါသာအရွယ်လေးမလို့ကြမ်းကြမ်းတမ်းလည်းမချစ်ရဲခလေးရဲ့နာမည်ကိုတော့သူတို့ဘာသာနာမည်မှတ်ထားတယ်ဖလိုရာလို့ပေးထားတယ်လက်မောင်းကြီးတွေကကောင်းချင်းတုတ်ကြည့်တဲ့တိုင်းဖူဖောင်းပြီးတော့ထိရနေတာငါလာတာအရွယ်လေးမလို့ပြုံးတက်ရဲတက်လာတယ်ပြုံးမောင်လက်ထဲမှာဆိုတခက်ခက်နဲ့သဘောကိုတွေ့လို့
နိုးရကိုယ်တိုင်တော့မှဟောချတယ်။ဆက်လက်ပြီးတော့ကလေးကကိုလာသာရွေရောက်တော့စကားဆန်းပြောတက်လာတယ်။ပထမဦးဆုံးပြောတာကဦးဦးတယ်လေ။ပြုံးမောင်တယောက်နေဦးကိုပုံစော်ပေးတယ်လို့လက်သီးလက်မောင်းနေပါထပြီးတော့တန်းပြစ်တယ်။ကျက်တူရေးကတော်တော်မဲတော့ကကဲကဲဆိုတယ်လို့ဖခင်ရင်ထွေးဘူးကတော့ကလေးပင်တနေ့မပြေသေးအတော်လေးကပြန်ဖတ်လာတယ်။မရတဲ့ကလေးကိုတော့ချစ်တယ်။ဒါပေမဲ့အပေါင်းအသင်းမင်တတ်တဲ့အချင်းကထောက်လို့မရဘူး။ဒါကြောင့်လေညီလို့သူပေါ်မှာအရင်တိုင်းပဲခက်ဆင်းဆင်းလေးကျင်ထားလိုက်တယ်။တနေ့မှာတော့ပြုံးမောင်တယောက်တနေ့တာလုံးပင်ပင်ပန်းပန်းနဲ့စိုက်ကားဆွဲပြီးရက်လာတဲ့ငွေတစ်ထောင်ကိုအိတ်ထဲကိုထည့်ပြီးပြန်လာ။အကိုကြီးအကိုကြီးအမလီဟာထွေးဘူးတကူလုံးကလည်းရေတွေရွှဲနေပါလားဘလို့ဖြစ်တာလဲကွာ။ထွေးဘူးနာကိုရောက်တော့ဗာလေးထွေးဘူးဟုတ်အကိုကြီးအိတ်ထဲမှာငွေတစ်ထောင်လောက်များမပါဘူးလား။မပါပါဘူး။မင်းကဘာလုပ်မလို့လဲ။အရန်နဲ့ကလည်းမှုန်နေတာပဲကွာဟုတ်တယ်ကိုကြီးငါတောက်ထားတယ်ဒါပေမဲ့အခုချေးတဲ့ငွေကအရက်တောက်ဖို့မဟုတ်ဘူးကွာတော်ထွေးဖို့မင်းတို့အမှုသမားတွေရဲ့စကားကိုငါအယုံကြည်မရှိဘူးရှိလည်းမချေးနိုင်ဘူးကွာအကိုကြီးငါမှအချေးမရှိဘူးကွာအရန်အရေးကြီးလို့ပါမင်းငွေကိုပြန်ဆက်ပါမယ်ကွာငါ့ကိုချေးပါကွာငါတောင်းမှမာတယ်ဟာကွာကဲကောင်းပြီလေအခုငါ့အိမ်ထဲမှာငါတနေ့လုံးစိုက်ကားနေထားတဲ့ငွေတစ်ထောင်ရှိတယ်။မင်းသိအရေးကြီးနေတယ်ဆိုရင်လေချိလိုက်ပါမယ်။မင်းဟာမင်းတောက်စားမူးယူပြီးတော့အံဘတ်ဆိုသေးသွားလဲနားအိတာပေါ့ကွာ။ပြန်ရင်လဲမူးမူးယူနဲ့ချောင်းကိုဖြတ်ကိုတိလား။ငါချိတဲ့ငွေကတစ်ထောင်ဆိုတော့မင်းရဲ့ကရုကတော့လုံလောက်မှာပါကွာ။အေးပါကွာ။ပြီးမှသာပြီးစမ်းပါ။ခွေးမှာပဲ။ရော့ကွာတွားငါရှိကအမြထွက်သွားတော့မင်းမျက်နှာကိုဘယ်တော့မှမမြင်ရလေကောင်းနေပဲ။ဟုတ်ကဲ့ပါအကိုကြီး။ဖေဖူးကပြုံးမောင်ပေးတဲ့ငွေတစ်ထောင်ကိုဆုပ်ပြီးဈေးဘက်ကိုပြန်ပေးသွားတယ်။ပြုံးမောင်လည်းစိတ်ထဲမှာနည်းနည်းထင်သွားတာနဲ့ဖေဖူးနောက်ကိုခလန်းလန်းကနေလိုက်ကြည့်တယ်။ဖေဖူးကစိတ်တန်ဆိုင်ပြေးဝင်သွားပြီးတော့ခဏကြာမှတော့အထုတ်ထုတ်ကိုလက်ကဆွဲလို့တန်တွင်းရဘက်ကိုတုတ်ချေတင်သွားတယ်။ပြုံးမောင်လည်းဖေဖူးဘာဝဲသွားတယ်ဆိုတာသိကျင်တဲ့စိတ်နဲ့ပဲစိတ်ဆိုင်ကိုဝင်ပေးတယ်။ရုပ်เสียအောင်မေးဆနာကကြုံညီထွေးဖို့ဘာများလာဝဲတာလဲဗျအေးဗျကြုံလဲပေးလိုက်ချင်ပါတယ်ဆိုင်မှာအဆောင်ကမရှိလို့ဗျဗျဘာဖြစ်လို့လဲသူသမီးစာပေရလိမ့်လေကိုရီအရန်ပို့ပြီးတော့ငုံနေလို့တဲ့သူပြောတဲ့လက္ခဏာရဆိုရင်တော့သွေးလွန်တုပ်ကွေဖြစ်တာထင်တယ်ခမရလဲလိုက်နိုင်လိုက်သွားဗျငိုးရသည်ဆိုတော့သွေးလွန်တုပ်ကွေကထနေတာဗျအဲ့ဒါလိုအပ်တဲ့ဆေးဝါးလေးတွေအရင်ပေးနေလိုက်တယ်စရုံကတော့အမြန်ဆုံးတင်နိုင်လေကောင်းနေပဲပါကျုပ်တို့မသူတွေးလုံတော့ကိုဟုတ်လားဟာဒီကောင်ကွာစောစောကမေးတော့တခါတည်းမဖြေဘူးဟိုကိုအောင်မင်းလိုက်ခဲ့ပါဗျာကျုပ်တို့မဟာကျုပ်ဘွားပဲကျုပ်တို့မတခုဖြစ်တော့ကျုပ်ရင်ကွယ်မှာဗျလိုက်ခဲ့ပါဗျာနော်ပြုံးမောင်ကရှိသမျှအင်အားကိုအကုန်သုံးပြီးတော့စိုက်ကားကိုနေပြီးထွက်လာတယ်တက်တက်မဲမဲရွာနေတဲ့မိုးကလည်းဒီနေ့မှအညိုကြီးစွာရွာသွန်းနေရကျမ်းမရီမိုးအောင်မင်းကမိုးကအင်ကြီးထဲမှာဆေးအကိုပိုက်ပြီးတော့အရှိန်ပြင်းတဲ့စိုက်ကားပေါ်မှာဖျားတာပြီးလိုက်ပါလာတယ်။တန်တင်းကိုရောက်တော့ရေကြီးချောင်းကိုဖြတ်ပြီးစာပြုစုကိုကူးရအောင်မယ်။ပြုံးမောင်လည်းထရေထူးစဉ်းစားမနေပဲနဲ့တွေ့တဲ့ဖောင်ပေါ်တက်လို့ဆရာအောင်မင်းနဲ့တူတူရေကြီးချောင်းကြီးကိုဖြတ်ကျော်တယ်။မိုးတက်လေတဲ့မို့လို့ချောင်းတစ်ပတ်ကန်ရောက်အောင်လို့အတော်ကြိုးစားရတယ်။ကမ်းပေါ်ကိုရောက်တော့ဘွာလန်းအတိုင်းပဲနိုရာတို့အိမ်ကိုတုတ်ချေတင်ရတယ်။နိုရာတို့အိမ်ကိုရောက်တော့ဒီကိုလုံးကချစ်ချစ်ထောက်ပူပြီးတုံနေတဲ့တူမလေးကိုဆရာအောင်မင်းကအစွမ်းကုန်ကူတာပေးတယ်။ကလေးရဲ့ကုသိုလ်ကံကကောင်းတော့15မိနစ်ခန့်ကြာမှပဲပူချသွားပြီးတော့ကလေးစီကနေငိုတန်တက်တက်ထွက်ပေါ်လာတယ်ဟာကျုပ်တို့အမြန်ရောက်လို့ပဲကိုပြုံးမနိုင်ဝတ်တာနောက်ကျသွားရင်တော့ကလေးရဲ့ကံကြမ္မာကမတွေးရစရာပဲဗျဒါပေမဲ့စိတ်တော့မချရသေးဘူးစိတ်ယုံအမြန်တင်မှဖြစ်မယ်ဟုတ်ကဲ့ပါဆရာအမလီတူမကြီးရဲ့မတည်ကောင်းမပြောက်ကောင်းကံကြီးလို့ပဲဒါနဲ့ကိုထွေးဖို့တရားအကိုကြီးစီကိုရောက်လာသေးလားဟင်ဟေးအေးရောက်တယ်ဟာငါစီကငွေတစ်ထောင်ချီးပြီးတော့ဈေးဝယ်ပြီးပြန်သွားတာပဲအခုထိမရောက်သေးဘူးလားဟင်ဟင်မရောက်သေးဘူးကိုကြီးနေလေကသူပြန်လာတော့အယံမိုးလာတယ်အရောက်တော့ကလေးရဲ့အခြေအနေကိုမြင်ပြီးတော့ဆရာတော့ပြေးမယ်ဆိုပြီးထွက်သွားတာအခုထိပြန်မလာသေးဘူးသူတခုဖို့များဖြစ်နေလို့လားဒီချိန်မှာပဲဟေးနိုရာတို့မက်ဆေကြီးတို့ရှင်းကိုသိမ့်ပါဘာဖြစ်လို့လဲဘာဖြစ်ရမှာတော့ဟာရဲ့ကြီးချောင်းထဲမှာထွေးဖို့တရားရဲနေပြီတင်းနေလို့
အလောင်းကိုဝိုင်းဆင်နေကြတယ်။ဟာ။ညီလေးဒုက္ခပါပဲ။ကိုကျိုးတို့တော့နေကုန်ပါပြီ။ပြုံးမောင်းနဲ့အိမ်မောကခုံချပြီးတော့ရေကြီးချောင်းဆက်ကိုဆင်းပြေးသွားတယ်။ကျန်တဲ့သူတွေကလည်းနောက်ကနေလိုက်တယ်။ချောင်းဆက်ကိုရောက်တော့လူအုပ်ကြီးရဲ့လည်းမအမြုပ်တစီအံပြီးတော့အသက်ပြောင်းနေပြီဖြစ်တဲ့ဖွေးဘူးရဲ့အလောင်းကိုတွေ့ရတယ်။ဘလို့ဖြစ်တာလဲဗျာ။ကျုပ်ညီဘလို့များဖြစ်ရတာလဲ။ဘလို့ဖြစ်တာလဲဆိုတော့သမီးဆုံးနဲ့ချောင်းကိုဖျက်ကူတာဗျာ။ပထမအလာတစ်ခေါက်ကကျုပ်ရဲ့ဖောင်ထဲပို့ပြီးလိုက်တယ်။အပြန်ကျတော့ကျုပ်လည်းသတိမထားမိဘူးဗျ။ဖွေးဘူးကရေမကူတက်တာကျုပ်တို့လည်းသိတယ်။အခုသမီးဖြစ်သူရဲ့ဇောင်းနဲ့ချောင်းကိုဖျက်ကူပြီးတော့မတည်သေးမဲ့တရတာ။ဒါတော့မှဖောင်ထိုးဝါးနဲ့ထိုးမိလို့ဆင်နေတာ။ဒါပေမဲ့အချိန်ကနှောင်းသွားပြီ။သူ့လူထဲမှာကြည်ကြည်ပေါင်းဆုပ်ထားတဲ့ဆေးတို့ထုတ်လည်းတွေ့တယ်။သူ့သမီးအတွက်ဝယ်လာတဲ့ဆေးလိုထင်တာပဲဗျာ။ဟာညီလေးဖြစ်မှာဖြစ်ရလေကွာ။ငါကွာငါမတာကွာ။ငါဘောငါဘောမကောင်းဝင်မဲ့ငါညီဘောငါကျိန်ဆဲမိတဲ့ငါကြောင့်ကွာအကိုကြီးအပြစ်တွေပါအကိုကြီးပြောမိတဲ့စကားတိုင်းတကယ်ဖြစ်ခဲ့ရတာပါငါညီဒီပါဇက်ဟောဒီပါဇက်ကမကောင်းတာကွာညီလေးအကိုကြီးကိုခွင့်မလွတ်ပါနဲ့ကွာဘဝစတိုင်းအကိုကြီးကိုခွင့်မလွတ်ပါနဲ့ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာလံပြီးဆုံးပါပြီနာတော်ရာဆင်သူချစ်ပိတ်သက်ကြီးလေဆဲချင်တာချင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူ